င်းကိုကခုနဆက်လီကူနဲ့အလုံးမှာအရေးခင်32မြောက်နှစ်ပတ်လည်နေနဲ့ခုနဆက်လီခုနဆက်ငါခုနဆက်6ခုနဲ့ကြောင်းတာလှုပ်ရှားမှုအထိမ်းအခမ်းအနားကိုရန်ကုန်မြို့တော်ဝင်နှင်းစီခမ်းမမှာဇွန်လ6ရက်နေ့ကပြုလုပ်ခဲ့ပါတယ်နေ့လယ်3နာရီကနေညနေ6နာရီအထိကျင်းပခဲ့တဲ့အဲ့ဒီအခမ်းအနားကိုဟန်တာဝရီဥရင်တင်88မျိုးဆက်ចောင်းသားကောင်းဆောင်ကိုကိုကြီးနဲ့ခေဆက်ဆက်ကចောင်းသားကောင်းဆောင်တွေဝိုင်းရင်နိုင်ငံရေးသမားကြီးတွေတက်ရောက်ခဲ့ကြပါတယ်အခုလိုခန္ဓာကျင်ပါရချင်းရည်ရွယ်ချက်ကိုတော့ကိုကျော်အောင်ကအရှင်းလင်းပြောကြားခဲ့ပါတယ်။ဒီနေ့ခန္ဓာကိုဘာကြောင့်ကျင်ပါလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့ဒီရှင်းပြလိုပါတယ်။ဒီနေ့ခန္ဓာကတော့ခန္ဓာရဲ့အလုံးစုံအရေးခင်38မြောက်ကျင်ပါလေ။ဒါဆိုခန္ဓာလေးခန္ဓာငါးခန္ဓာကြောင့်ကျောင်းသားလှုပ်ရှားမှုအထိမ်းအခမ်းအနားဖြစ်ပါတယ်နော်။အခမ်းအနားမှာ88မျိုးဆက်ကြောင်းသားကောင်းဆောင်ကိုကိုကြီးကအလုံးအမားတွေရဲ့အရင်နဲ့ပတ်သက်ပြီးသူ့အနေနဲ့လိုအပ်တာတွေလှုပ်ဆောင်ပေးနေတဲ့အကြောင်းတွေပြောကြားခဲ့ပါတယ်။သူတို့ကောင်းဆောင်နေတာကိုကြည့်ရင်ဥပဒေတွေအခွင့်အရေးတွေကိုနားလည်လို့ကောင်းဆောင်နေတာမဟုတ်ပဲ။တနည်းလို့ကြည့်ရှင်းလာရင်ပြောတော့မှကောင်းဆောင်ရအောင်မှမသိပဲနဲ့တနည်းကို14နာရီ15နာရီလုပ်ပြီးရတာပါနေလို့တနည်း17နာရီလောက်တော့တတ်ပြီးပါလို့ကောင်းကောင်းမှန်မှန်နဲ့ကောင်းဆောင်နေတဲ့လူသမားတွေဘဝကိုကြော်နေစရာရှိပါတယ်။ဟိန်းတော်မတရားမှုစိုးမမှုမရှိတဲ့အခါကာလပတ်တော့အဲ့ဒီလူသမားတွေဘက်ကနေရပ်ခံပြီးမဲ့ကာကွယ်ပြီးမဲ့အစီအမံတွေရန်ရာစနစ်မရှိပါဘူး။ဒါကြောင့်မို့လို့ကျွန်တော်တို့နည်းနည်းပူတည်တဲ့သူတွေကလူသမားအရေးမှာပေါင်းနေဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေကလူသမားတွေမတိနာနေတာကိုဝိုင်းဝန်းပြီးတော့ဆွေးနွေးအကြံဉာဏ်ပေးရတဲ့လူသမားတွေကိုကာကွယ်မဲ့သူတွေစီရင်တော့ဝင်ပုဂ္ဂိုလ်တွေအများကြီးလူပါတယ်ခုရတဲ့ကံနားလေတူအများကြီးလိုပါတယ်ပြီးတော့အဲ့ဒီလူသမားတွေရဲ့ကိုစားပြုနေအဖွဲ့အစည်းတွေဖွဲ့စည်းတဲ့ပါတော့တမကြဆိုရင်ဒီဒီမူသားရဲ့တို့တို့တို့သွားတဲ့အလုပ်ရှင်တွေကိုလည်းပဲလက်ခံအောင်ပေါင်းပြပေးလို့နောက်ဆုံးပြီးတော့သူ့မီးအစိုးသိမ်းအောင်အလုပ်သမားအဖွဲ့ညာနေတဲ့ညာဖွဲ့စည်းဖို့တိုက်ရိုးသွားတာကိုလည်းပဲအလုပ်ရှင်တွေနားလေလက်ခံအောင်ဝိုင်းဝန်းကြိုးပမ်းကြဖို့ကျွန်တော်တို့တိုက်ရိုးနေစေကြိုးပမ်းနေစေဖြစ်ပါအရင်နောက်ဟန်တာဝရီဥဝင်တင်ဖောင်ဒေးရှင်းကအလုံးမကြီးများကွန်ရအဖွဲ့အတွက်အလွန်ငွေ7.5 သိန်းကိုလှူဒန်းခဲ့ပါတယ်အချင်းနောက်ထဲမှာကြန့်ရှိနေသေးဖြစ်တဲ့နိုင်ငံရေးကျင်းသားဥမြင့်အေးအတွက်အလွန်ငွေကိုတော့နိုင်ငံရေးကျင်းသားဟောင်းတွေကစားဒေါက်တာလှမြင့်ကဥမြင့်အေးရဲ့ဇနီးဖြစ်သူကိုပေးအပ်ခဲ့ပါတယ်ဇွန်လ6ရက်နေ့ဟာ1984 85 86ခုနှစ်တွေမှာအလုပ်မားတွေကျောင်းသားတွေဟာသူတို့ရဲ့လူအချက်တွေကိုတောင်းဆိုတဲ့အပေါ်စစ်အစိုးရကလက်နက်ကင်ကြံဖတ်နှိမ်ကော်ခဲ့တဲ့38မြောက်အထိမ်းအမှတ်နေပဲဖြစ်ပါတယ်ခင်ဗျာ